only who? We are one. We are them all. ဘာဖလာအိုတူပလေပြိုင်ပွဲမှာဘယ်လ်ဂျီယံကိုရှုံးနိမ့်ပြီးတဲ့နောက်ဘရာဇီးအသင်းထွက်သွားရတဲ့အဖြစ်ဟာဘရာဇီးပြည်သက်အတွက်မျက်ရည်ကျဒေါသဖြစ်စရာဖြစ်ခဲ့ရပါတယ်ဘရာဇီးလ်ဟာဘယ်လ်ဂျီယံကိုနှစ်ဂိုးတစ်ဂိုးနဲ့ရှုံးခဲ့တာဖြစ်ပြီးလွန်ခဲ့တဲ့၄နှစ်ကဂျာမနီကိုရှုံးခဲ့ရတဲ့အချက်ကွဲမှုကိုအဖက်ဆဲဖို့မျှော်လင့်ချက်တွေမြင့်တက်နေတဲ့သူတွေအတွက်အခုတော့အသေးပေါက်မတဲ့စိတ်ဆိုးစရာဖြစ်လာခဲ့ရပါတယ်ဘောလုံးဟာဘရာဇီးမှာဘောလုံးတသက်မဟုတ်ပဲအမျိုးသားတင်ကြေးတာတစ်ခုလည်းဖြစ်နေတာမို့ဘရာဇီးဟာဘောလုံးလောကမှာပြန်လဲနှလမ်းမတူနိုင်တဲ့ဘဝရောက်သွားပြီလားဆိုတဲ့မေးခွန်းတွေလည်းထွက်လာခဲ့ပါတယ်တိတ်ကိုစိတ်ပြတ်ဖို့ကောင်းလိုက်တာဗျာဒါဘရာဇီးရဲ့ခြေမဟုတ်ဘူးကျွန်တော်တို့မျှော်လင့်နေတာဒီလိုမျိုးမဟုတ်ဘူးသူတို့ကသူတို့ယုံကြည်မှုလည်းမရှိဘူးဘောလုံးပေါ်လည်းမယုံကြဘူးဖြစ်နေတာကိုကိုကိုမယုံတဲ့ဘောလုံးသမားကိုဘသူတွေကယုံကြည်ကြမှာလဲမိပြတယောက်တည်းအပြစ်ရှိတာမဟုတ်ဘူးဘရာဇီးလ်နိုင်ငံရာဇဝတ်မှုတွေလူစုကိုင်းတွေရဲ့ထကြတောင်းကျမ်းမှုတွေကိုစစ်တပ်နဲ့တော်နှိမ်နင်းနေရခြင်းလက်စားမှုကလည်းထိမ့်နိုင်သိမ့်မရဖြစ်နေခြင်းနိုင်ငံရေးနဲ့စီးပွားရေးရေပေါ်စီတွေလက်ထက်ဘရာဇီးအတွက်နောက်ဆုံးမျှော်လင့်ချက်ကဘောလုံးတစ်ခုရဲ့ရှိနေခြင်းမှာအခုလိုမဟာအချက်တော်ကြီးကွဲခဲ့ရတာဖြစ်ပါတယ်။တောက်ကြနေကစားပွဲမစခင်မှာဘရာဇီးနိုင်ငံကလူတွေဟာအလုတ်တီးတီးကနေပြန်နေကြပြီးလမ်းမတွေပေါ်မှာလူတွေဖွေးနေကဘောလုံးပွဲကိုစောင့်ကြည့်ဖို့ပြင်ဆင်ခဲ့ပါတယ်။ဘယ်ဂျီယံအသင်းဘက်ကပထမဂိုးသွင်းချိန်နဲ့နောက်တစ်ဂိုးရသွားချိန်နှစ်ဂိုးတုံကြမှာတော့ဘရာဇီးကပြိတ္တတွေဟာအော်ဟစ်ငိုကြွေးကြပါတော့တယ်။နောက်ဆုံးခရီးသားအမှုတ်မှာတော့ပြိတ္တတွေဟာအချင်းချင်းပွတ်ဖက်နှစ်သိက်ကနှုတ်ဆက်ပြီးအိမ်ပြန်သွားကြပါတော့တယ်။